이게 민글라와 씨. 민글라와 루미. 이 미만한 양마 친수 루신로 베로마라 오 신비만 먹고 과정래도 난간장은 뭐 두리 난간장은 쇼베도 보일러루신 땡고 타운래시 야라고 우러리마도 꽤디야소라마 애라마 야오 เออแล้วจังกูก็สร้างภิโรบาเว้พี่ๆซีไว้ลงงานตะคู่เราลงมาขึ้นมั้ยဆိုတော့အဲ့မှာဆုံးဖြတ်လိုက်တာ studio တခြင်းကိုဆိုတော့ဟိုလင်းပွဲလေးကိုလုံးဝရပ်ပြီပြီတော့လက်မခံမင်းနဲ့ဒီလုံငန်းကစလိုက်တာအခုနှစ် 30 ကျော်ပြီပေါ့အခုတော့အရင်အောင်မြင်ပါလေဟိုတော်တော်များများလည်းဟိုပြောရမယ်ဆိုရင်တော့ချုပ်ထဲဆိုရင်လည်းအမြင့်ပြည့်နေတယ်။ เออนลาซาตงลาซาတော့မြင်ပြည့်နေတယ်အခုဆိုရင်ကိုအင်းလာအဲ့လိုရှင်ကျွန်တော်တို့ကနလာလောချင်းတယ်အဲ့လိုဖြစ်နေရဒီဆိုင်ကဥဆိုင်ကတော့ဘုကျုပ်ဈေးတက်ဘုကျုပ်ဈေးတက်မှာရှိတယ်ဟိုဂျန်ချင်းစီဒီဘေးကပ်ရက်ပေါ့စဖွင့်လုံးဝ ဒီပိစာလေးတိုင်းပေါ့အဲနိုင်ငံသားနေပိစာလေးတွင်းနေနောက်ကယ်ရီရနေတွင်းလာတဲ့ပစ္စည်းတွေကိုဟိုတခြားမြို့တွေကိုဖြန့်ပေးတယ်ချုပ်ထဲလုပ်ငန်းလဲကိုင်းတယ်လေကုမ္ပဏီလို့ဆက်ယုံလို့ဟောယူနီဖောင်းလေးနောက်ဝန်ထမ်းယူနီဖောင်းလေး အဲ့လောက်တမယူနီဖောင်းလေးအရာရှိယူနီဖောင်းလေးယူနီဖောင်းမှန်သမျှအားလုံးဒီမှာစီစဉ်ပေးတယ်ချုပ်ပေးတယ်အဲ့ဒီဒီဇိုင်းတွေရောက်တော့ဒါထွင်ပေးတာပေါ့တချို့တွေကဆိုင်မှာလာအပ်တယ်ဥပမာလေတခါလေးဝတ်ပြတယ်စင်ပေါ်မှာဝတ်ပြတာပဲ စိတ်ညီရတဲ့မိန်းကလေးတယောက်ရဲ့ဒါပါပဲဒါပါပဲဒီဒီဇိုင်းတွေလည်းဒါအချင်းလည်းရတယ်လေဒီဒီဇိုင်းတွေကတော့ဒါဒီကွန်ပျူတာဒီဇိုင်းပေါ့ကွန်ပျူတာဒီဇိုင်းတော့သမီးရစီစဉ်ပေးတယ်သမီးကဒီလုပ်ငန်းကျွမ်းတယ်လေအဲသမီးကတော့ဒီစက်တွေပဲဝယ်ထားတယ်နောက်သူသမီးကလည်းဒီဒီလုပ်ငန်းကိုစင်ကာပူကနေတင်လာလေ တင်လာတဲ့အတွက်ကြောင့်ဒီလုပ်ငန်းလေးတွေသူလည်းကျွမ်းကျင်တော့ကျွန်တော်ချုပ်ထဲကင်ပြီးတော့သူကနေဒီဆေးတွေရိုက်ပေးတယ်ဒီဇိုင်းတွေရိုက်ပေးတယ်သူကလည်းဒီဇိုင်နာပဲဦးကတော့ငယ်တည်းကဒီဇိုင်နာပေါ့နောက်ဒါမျိုးလေးတွေဟိုပိတ်ဆက်လေးတွေစက်ပေးတယ်ဒီလိုပါအဲ့လိုစက်ပြီးချုပ်ပေးတယ်ကိုယ့်ကိုထွင်ပြီးတော့စက်ပေးတာပေါ့ဟိုသူတဲ့ကာလန်နဲ့လိုက်အောင်သူဒီဇိုင်းနဲ့လိုက်အောင
တင်မောရာရှိဖို့ဆိုဒါအင်ဂျင်နီယာတွေကကျော်ဆောက်လုပ်ရဲ့အင်ဂျင်နီယာတွေအထားတာလေးရှိတယ်အဲ့ဒါလေးလည်းဥပအများကြီးပဲ900 1000လောက်ချုပ်ခဲ့ပြီးပြီနော်ဒီရှိုက်အင်းလည်းချုပ်တယ်ဒါကြောင့်လို့ဗမာပြည်မှာရှိရဲ့ရေနံဝန်တန်းလေးအလုပ်ဥချုပ်ပေးပါတယ်ဒီဒစိတ်တွေပါလုံးလုပ်ပေးတယ်ဒီဒစိတ်တွေအစအရောင်လေးနဲ့ကာလာလေးနဲ့အလိုဆက်ပေးထားတယ်ဒါလေးကတော့ဘွိုင်လာဆုတ်ပေါ့ဒါလေးကတင်မောသားတွေဝတ်တဲ့ဘွိုင်လာဆုတ်ဒါအရှိလိုက်အင်းကြီးနဲ့ဘောင်းမြင်တဲ့တစ်ဆက်တည်းပေါ့အဲဒါလေးကနော်အဲဒါဘွိုင်လာဆုတ်တယ်အဲ့ဒါလေးအရောင်မျိုးမျိုးရှိတာပေါ့အထူးသဖြင့်ကဒီတင်မောသားတွေကလိမ္မော်ရောင်ချုပ်တာပြည့်များတယ်နော်ဒီအပြာချုပ်တာများတယ်အရောင်ဆုံးရှိတာပေါ့နောက်တော့ဟိုဟိုတယ်လေးအတွက်ဆိုရင်တော့ဥရောဒီမှာဒီချစ်ကုတ်ရှိတယ်အဲဒါလေးကချုပ်တယ်လေဒါဟိုတယ်ရဲ့ဟိုထမင်းချက်တို့ပါလို့အဲအဲ့ဒါမျိုးလေချုပ်တယ်ဒီမှာစကတ်လည်းချုပ်တယ်အမျိုးသမီးကုတ်ဒီရောစကတ်ဒီရောအဲ့ဒါလေးချုပ်ပေးတယ်ဒါဒီကြောက်တော့ဇပွဲထူးအိမ်ကြီးပေါ့ဒါဇပွဲထူးအိမ်ကြီးဒါဆိုတော့ဒီမှာပိဿတွေချုပ်ခပါအကုန်လုံးပေါ့နော်အကုန်လုံးတွက်ပေးတယ်နောက်တော့တချို့တွေကတော့အပြင်ကပိဿဝယ်လာတယ်ရလေလေအပြင်ကနေပိဿဝယ်လာပြီးဥရဲချုပ်ပေးလို့ရတယ်
ာဆိုဂျာမနီရလာတဲ့ပိတ်ဆာအများကြီးနိုင်ငံကြီးလာတယ်လားဆိုဂျာမနီရလာနော်ဒါနိဂျာမနီနောက်ပိတ်ဆာလည်းတမီးရလည်းမှားပေးတယ်လေတခါတခါကြောက်ရောဒါကြောက်အင်္ဂလန်ပေါ့အဲလာရအမကြောက်တော့ဒီနိုင်ငံကြီးပစ္စည်းအတင်သွင်းနေကြတော့ဒါအခုကျမတို့ဒီအထယ်တွေပါတယ်ဆိုလို့ရှိရင်လည်းအဲ့လိုတော့ကိုယ်တိုင်ပဲလမ်းပြီးတော့မှာပေးတာပေါ့ဒါလိုလိုချင်တဲ့နိုင်ငံလိုချင်တဲ့အသားတွေအမျိုးအစားတွေတော့ပတ်ဖို့ကိုယ်တိုင်ပဲသွားပြီးတော့မှာလိုက်တာချုပ်ကတော့ဒီမှာတော့ရှာအင်းတတရ9000 8000ပေါ့ဒီဇိုင်းပါလာလို့ရှိရင်ဒီလိုဒီဇိုင်းဆန်းဆန်းလေးစုံတော့နည်းနည်းပို့လာတော့ပေါ့ဘောင်းမီရတော့ပုံမှန်တော့ဒီမှာ1000ပဲယူတယ်1000ပဲယူတယ်တော့ဝန်ထမ်းတွေများရင်တော့နည်းနည်းလျှော့ပေးတယ်ဒါတချို့ဒီဇိုင်းတွေကတော့အထူးဆန်းတွေနည်းနည်းခက်တဲ့ဒီဇိုင်းလေးယူလာလို့ရှိရင်တော့နည်းနည်းတော့အလုံလုံားတွေကတော့ပို့ပေးရတော့ပေါ့အဲ့ဒါကြောင့်တော့နည်းနည်းပို့လာတော့ပေါ့ဥဇနီရတော့အမြဲဆိုင်ထိုင်တော့ပေါ့ဥကတော့တပတ်ကို2ရက်လောက်အပြင်ထွက်တယ်ဘာကြောင့်လဲတော့ကုမ္ပဏီတွေစက်ယုံတွေယူနီဖောင်းကိုတိုင်းတွေတော့ယူတယ်လေနောက်လာဥသမီးရှိတယ်သမီးရလာပါအောင်ခင်ဗျာဥဇနီရမိုင်းညိုညိုအဲသူကချင်းမြေပြန့်ချင်းစက်တယ်အဲမိုင်းညိုညိုအဲသမီးရတော့တိမ့်တိမ့်ထွန်းမတိမ့်တိမ့်ထွန်းသူကတော့ဒီဒီဇိုင်းတွေပါဒီအလုံးစုကဒီဇိုင်းလာပဲသူကအဲဒီဇိုင်းနဲ့ထုတ်တယ်ဥပိ္ပဒ်ဒီဇိုင်းနဲ့ထုတ်တယ်အဲကျွန်တော်ဘုတ်တဲ့ဟာလို့ဒီဒီဇိုင်းတွေကသူစီစဉ်ပေးတယ်နော်သူကအေးသူကစင်ကာပူမှာမာဒီမီဒီယာနဲ့ရောအောင်ထားခဲ့လေအောင်ထားလို့ရောဒီမှာလဲဟိုလုပ်ငန်းတွေကသူပိုင်မီဒီယာပိုင်းတွေလဲလုပ်တယ်အဲဒါသားငယ်ဆုံးသားငယ်ဆုံးသားအဲငယ်ဆုံးသားသူကတော့သူလဲရိုက်ကူးရေးအဲရိုက်ကူးရမှာသူလဲအဲအေးသူတို့နေရာတခါအိမ်မှာပေါင်းပြီးတော့လှုပ်တယ်ရိုက်ကူးရေးလည်းလှုပ်တယ်သူကဒီဇိုင်းလည်းထုတ်တယ်အဲ့လိုဟာအေးလုပ်ငန်းတွေလည်းလှုပ်တော့ဒါဆိုတော့ဦးတားသူတွေကတော့အကုန်ကျွန်တော်အသားကြီးတယောက်ရှိတယ်သူကတင်းငေါလိုက်တယ်ဟုတ်ပါဘူးဒါလည်းအဲ့ဒါလိုစိတ်တိုင်းကြအောင်ပေါ့နော်သူတို့လူချင်းတဲ့ဥစ္စာတွေသူကလည်းဟိုပေါ့ညွန်ပေးတာပေါ့ဘလူနိုင်မယ်ပေါ့သူတို့နဲ့နိုင်မယ်ဆိုတဲ့ပုံစံမျိုးကိုကနေညွန်ပေးရတာပေါ့သူတို့စိတ်တိုင်းကြအောင်ဝတ်ပြီးရင်လည်းသူတို့ဘလူစိတ်တိုင်းကြအောင်ဈေးတဲ့ဈေးတဲ့အဲဈေးတဲ့တတ်တာအောင်ကိုကဖွင့်ပေးရတာအဲရုပ်ရှင်တိုင်းဝိုင်းတွေရောဒီဂီတာတိုင်းဝိုင်းတွေရောလူလိုအများကြီးပဲလာပါတယ်လို့လို့ရှိရင်တော့လာခဲ့ပါကျွန်တော်ဈေးတက်တက်တာနဲ့ကျွန်တော်လှုပ်ပေးပါမယ်စီစဉ်ပေးပါမယ်အဲလိုချုပ်ကလည်းကျွန်တော်အတန်းနိုင်ဆုံးတော့လျှော့ပေးပါမယ်နောက်တစ်ခုအကြံဉာဏ်ပေးတာတော့ဒီအနုမြာဓမ္မလေးပေါ့အနုမြာဒီဂီရဓမ္မလေးကအားလုံးပေါ့လူငယ်တွေကစပေါ့အဲတချင်းဆိုတာတခုတည်းဟိုဇောက်ချပြီးမလှုပ်ပဲနဲ့เนาะဒီစီဝိုင်းလုပ်ငန်းတခုတော့လှုပ်တင်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်မြန်မာနိုင်ငံမှာဆိုရင်တိပ်တော့တကွာလို့ထိုးပေါက်လို့မရလေဘူး။ကျွန်တော်ဂီတာကျွန်တော်ဂီတာလေးอ่ะထိုးပေါက်လို့မရလေဘူး။ရလဲငွေကြီးอ่ะရမ်းဟိုမလုံလောက်ဘူးပေါ့။အဲ့ဒါကြောင့်ကျွန်တော်စီပွားရေးတစ်ခုတော့လှုပ်တင်တယ်လို့ဆိုကျွန်တော်ဒီဂီတာဂီတာလူငယ်တွေပေါ့အကြံပေးချင်ပါလေ။ကျေးဇူးများတင်ပါ